င်းကြီးဖရန်စစ်အရှင်သူမြတ်ဟာချီလင်းနဲ့ပြည်တွင်းနိုင်ငံတို့၎င်းရဲ့6ရက်တာတမန်တော်ကြီးခီးစဉ်ကိုစတင်လိုက်ပြီးဖြစ်ပါတယ်။ဒီ6ရက်တာခီးစဉ်မှာအရှင်သူမြတ်ဟာမြို့တော်6ခုကိုအလေပတ်ကြရောက်မှာပါ။ဒါဟာဆိုရင်လက်တင်အမေရိကကိုကြရောက်တဲ့အရှင်သူမြတ်ရဲ့ခီးစဉ်များတဲ့ကစတမမြောက်ခီးစဉ်ပဲဖြစ်ပါတယ်။အရှင်သူမြတ်ဟာစန်တီယားဂိုနိုင်ငံတကာလေးစိတ်ကိုတနင်္လာနေ့ကရောက်ရှိခဲ့တာဖြစ်ပြီးတော့ချီလီသမရာမီရှဲဘတ်ချီလက်နဲ့ချီလီကက်သလစ်ဆရာတော်ကြီးများအဖွဲ့ချုပ်သမရာဆရာတော်ကြီးတို့ကကြိုဆိုခဲ့ကြပါတယ်။အရှင်သူမြတ်ဟာစန်တီယားဂိုမှာရှိတဲ့အမျိုးသမီးအချင်းထောင်ကိုလည်းကြွားရောက်ကကလီးငယ်များပါရှိတဲ့မိခင်များနဲ့အတူအချင်းသား650ရို့နဲ့တွေ့ဆုံခဲ့ပြီးတော့မိမိတို့ရဲ့လွတ်လပ်မှုဆုံးရှုံးရပြီးမဲ့လည်းဘေရောမှာမိမိရဲ့တိတ်ခါနဲ့မျှော်လင့်ချက်ကိုမဆုံးရှုံးပါစေနဲ့လူတိုင်းဟာအပြစ်သားတွေဖြစ်ပါတယ်တခုကတော့ပြောင်းလဲခြင်းပြုပြင်ခြင်းကိုလူလားဖို့သာအဓိကဖြစ်ပါတယ်လို့အာပိစကားမွေကြက၎င်းတို့ကိုလိုင်လံနှုတ်ဆက်ခဲ့ပါတယ်အရှင်သူမြတ်ဟာရဟန်းတော်များတစ္ဆာသုံးပါးခံသူတော်စင်များနဲ့လည်းတွေ့ဆုံခဲ့ပြီးတော့စင်ပီတာရဲ့ပြောင်းလဲခြင်းနဲ့အသင်းတော်အားအစီခံခြင်းအကြောင်းကိုထောက်ရှုကအနာတရားရှိသူများထံတွေ့ရောက်ကအစီခံချဖို့ကို၎င်းအနာတရားရှိတဲ့အသင်းတော်ဟာကဘာပေါ်မှာအနာများကိုကုသပေးကြောင်းကိုအနာအစာမကင်းတဲ့အသင်းတော်ကြီးဟာကဘာပေါ်မှာအနာအစာရှိသူများကိုစာနာနားလည်ပေးကြောင်းဒီလိုအနာအစာရှိတဲ့အသင်းတော်ကြီးကမိမိကိုယ်ကိုဗဟုပြုတာမဟုတ်ဘဲအနာအစာတွေကိုကုသပေးနိုင်စွမ်းနဲ့သခင်ခရစ်တော်ကိုသာလျှင်ဗဟုပြုခြင်းဖြစ်တာကြောင့်ကျွန်တို့ဟာအားနည်းသူများကိုသူတို့တွေဟာလည်းမိသားစုဝင်တွေဖြစ်ကြတဲ့ဆိုရာကိုခံစားအားတက်စေဖို့ ਨੇ ဒါဟာကောင်းငယ်နိုင်ငံတော်ပင်ဖြစ်မည်ဖြစ်ကတခင်ခရစ်တော်ရဲ့တနာကျနာခြင်းအဖြစ်အပြည့်အနာစာရှိခဲ့တဲ့အသင်းတော်ကြီးရဲ့အမလက္ခဏာလည်းဖြစ်မည်အကြောင်းကိုချီလင်းမကက်သလစ်ရဟန်းတော်များသူတော်စင်များနဲ့တွေ့ဆုံစင်မှာအရှင်သမီးပုပ်ဖရန်စစ်ကမွေးကြခဲ့တာကိုဗာတီကန်သတင်းအရသိရှိရပါတယ်ကျွန်မစစ်စတင်လူစီယာတနအောင်ပါရှင်